မင်္ဂလာပါရှင်ဒီကနေ့စနိုးဟိုင်းလာ၂၂ရက်နေ့ညနေ6:00ရဲ့တတင်းစီစဉ်ဆက်တင်ပါပြီဒီမှာကတော့အအေးစင်တင်းဆက်သူရှင်မုံပါရှင်ရှမ်းပြည်နယ်အတွဲ RCSS နဲ့ UWSA တို့စေရင်တင်းမာနေခဲ့တဲ့တတင်းလှိုင်းမျိုးနယ်မှာရှိတဲ့စစ်ကောင်စီတုတက်ရေးမှုနဲ့ဖုံးဖောက်ခွဲခံရတဲ့တတင်းတောင်တခုမှာစစ်ကောင်စီတက်ဆွဲထားတဲ့နေရာမှာဗုံးတစ်ကြိမ်ပေါက်ကွဲခဲ့တဲ့တင်းတွေအပောင်းအဝင်တခြားစိတ်ဝင်စားပွဲကောင်းတဲ့တင်းတွေကိုတင်းဆက်ပေးဖို့ရှိနေပါတယ် ဥဆောင်ဒရင်တဲ့ဘုတ်အနေနဲ့ရှမ်းပြည်နယ်အရှေ့ပိုင်းနယ်တောင်ပိုင်းနယ်ဆက်တလျှောက်မှာဝှတက်ဖွဲ့ UWSA နဲ့ရှမ်းတော်လန်ရီတက်ဖွဲ့ RCSS တို့အကြားစစ်ရေးတင်းမာနေကြတဲ့ဒေသခံတို့ကပြောကြလာပါဗျာ RCSS ရဲ့ထိ ंछ ုတ်ဒေသတွေဖြစ်တဲ့နာကောင်းမူမိုင်းပန်နဲ့မိုင်းထအနီးတစ်ဝိုက်မှာ UWSA တက်ဖွဲ့ကဝင်ရောက်လာကလမ်းသွာလမ်းလာတွေကိုစစ်ဆီးနေတာကိုတွေ့ရှိကြရကြောင်းဒေသခံတို့ကပြောကြခဲ့ရပါ လက်ရှိလူမှုကွန်ရက်မှာပြန့်နှံ့နေတဲ့ရုပ်တာဖိုင်တချို့မှာ UWSA စစ်အင်အားထောင်ချီနဲ့စစ်ရေးပစ်နေတာကိုတွေ့ရှိခဲ့ရတာဖြစ်ပြီးအဲ့ဒီစစ်ပစ်နေတဲ့ဒေတာမှာဝါတောင်ပိုင်းစစ်ဒေတာဖြစ်တယ်လို့ဒေတာရင်းတည်ရင်းရေးမိတဲ့ချို့ကပြောကြားခဲ့တာပဲဖြစ်ပါတယ်။ RCS နဲ့ UWSA တို့ဟာ2005ခုနှစ်ကနောက်ဆုံးအကြိမ်အကြီးအကျယ်တိုက်ပွဲတွေဖြစ်ပွားခဲ့ပြီးတဲ့နောက်အခုအခါမှာစစ်ရေးတင်းမာမှုအမြင့်ဆုံးပြန်လည်ပေါ်ပေါက်လာခဲ့တာပဲဖြစ်ပါတယ်။ ဆက်လက်ပြီးတော့လှိုင်မျိုးနယ်မှာရှိတဲ့စက်ကောင်စီတူးတက်ရင်မှုနေအိမ်ဘုံဖောက်ခွဲခံရတဲ့တဲ့ရင်ကိုတင်ဆက်ပေးချင်ပါသေးတယ်။ရန်ကုန်တိုင်းလှိုင်မျိုးနယ်မှာမလားမြိုင်တောင်လန်းအတွင်းမှာရှိတဲ့တူးတက်ရင်မှုဘုံမှုစရာမြင်သိနေအိမ်ကိုဒီကနေ့ဇန်နဝါရီလ22ရက်နေ့မုံရွှဲပိုင်းမှာဘုံဖောက်ခွဲတိုက်ခိုက်ခဲ့ကြသောရန်ကုန်မြို့ပြယောက် जा တပ်ဖွဲ့ကတဲ့ရင်ထုတ်ပြန်ပါတယ်။အဝေးထိတ်နဲ့ဘုံနှလုံးဖောက်ခွဲခဲ့တာပါ ဒီအင်အပြင်ကာတစီလဲပေါက်ကွဲပြစေမှုရှိခဲ့ပါတယ်လူရောထိခိုက်မှုရှိခဲ့ပါဘူးလို့ရန်ကုန်မြို့ပြပြကြတပ်ဖွဲ့ဝင်တအုပ်ကညစ်စိမှတည်နှထာနာကိုပြောကြားခဲ့ရပါတယ်ဖြစ်ပါတယ်နေဘုံဖောက်ခွဲခံရရတဲ့ဒုတက်ရင်မှုစရာတိမ့်မြင့်ဟာစစ်ကောင်စီရဲ့ရန်ကုန်တိုင်းစစ်ဌာနချုပ်လက်အောက်ခံအင်းတိုင်တရင်မှာဒုတက်ရင်မှုအဖြစ်နဲ့တာဝန်ယူထားတဲ့တအုပ်လည်းဖြစ်ပါတယ် ဥစရာသိမ်းမြင့်ဟာ2019ခုနှစ်ကရခိုင်ပြည်နယ်အတွင်းကထိုးစစ်ဆင်မှုတွေမှာပါဝင်ခဲ့သူဖြစ်ကြောင်းဆိုပေမဲ့တရားအတည်ပြုနိုင်ခြင်းမရှိသေးတာပါ။အခုဖြစ်စဉ်ဟာရန်ကုန်မြို့ပေါ်မှာတာဝန်ထမ်းဆောင်ဆဲစစ်ကောင်စီလက်အောက်ခံစစ်တပ်အရာရှိနေအိမ်မှာပထမဆုံးချိန်တိုက်ခိုက်ခံရတာဖြစ်ပြီးတော့အလားတူတိုက်ခိုက်မှုတွေကိုဆက်လက်လုံဆောင်သွားမယ်လို့ရန်ကုန်မြို့ပြယောက်ျားတပ်ဖွဲ့ဝင်တွေကပြောဆိုခဲ့တာပဲဖြစ်ပါတယ်။နောက်ထပ်သတင်းသဘောက်အနေနဲ့တောင်ငူမြို့နယ်ထဲမှာ ဆက်ကောင်စီတက်ဆွဲထားတဲ့နေရာမှာဘုံနှစ်ချောင်းပောက်ကွဲခဲ့တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရန်ကုန်တိုင်းဒဂုံမြို့သစ်တောင်ပိုင်းမြို့နယ်အမှတ်87ရပ်ကွက်နော်ဝရီလမ်းပေါ်မှာရှိတဲ့အမှတ်3အခြေခံပညာအလယ်တန်းကျောင်းမှာမနေ့ကဇန်နဝါရီလ21ရက်နေ့ညပိုင်းကပောက်ကွဲမှုနှစ်ချောင်းဖြစ်ပွားခဲ့ကြတဲ့ဒေသခံတွေရဲ့ပြောကြားချက်ရသည်သိရှိရပါတယ်။ ည7:30အချိန်မှာပထမအကြိမ်ပောက်ကွဲမှုဖြစ်ပွားခဲ့ပြီးစက်ကောင်စီသတ္တရီဟာပောက်ကွဲမှုဖြစ်တဲ့နေရာကိုရရှိလာရဖြစ်ပြီးတော့ရှာဖွေမှုတွေပြုလုပ်နေတုန်းမှာပဲပထမအကြိမ်နဲ့မိနစ်20သာခြားပြီးတော့နောက်ထပ်လက်လုံမိုင်းတခုပောက်ကွဲခဲ့တာပဲဖြစ်ပါတယ်ဒီကနေ့တင်ကန်းကျွန်းမှာပြစ်ဖန်းနာကိုကျွန်တော်တို့မခံနိုင်လို့ပါစစ်သားတွေကိုလည်းအငဲစောင့်ကြည့်နေပါတယ်လေးရင်လေးတို့တိုက်ခိုက်သွားမှာပါလို့ဖောက်ခွဲမှုပြုလုပ်ခဲ့တဲ့ Freeland for Free Use F2Y ကြောက်ကြက်ဖွဲဝင်တူကဆိုပါတယ် အခုပောက်ခွဲခဲ့တဲ့အကြောင်းဟာညစဉ်9နှစ်နားခန့်ကနေစတင်ပြီးတော့စက်ကောင်စီတပ်သားတွေကင်းပုံဝစ်ပြီးရဲတပ်သားတရင်ပေးတွေနဲ့ပူးပေါင်းကနိုင်ငံရေးတက်ကြွလှုပ်ရှားသူတွေမြေရောက်တော်လှန်ရေးလှုပ်ရှားသူတွေနဲ့တခြားတော်လှန်ရေးအင်အားစုတွေကိုဖမ်းဆီးမှုတွေပြုလုပ်နေကြအောင်အသည့်အကြတရင်ရရှိခဲ့တဲ့အတွက်တိုက်ခိုက်မှုတွေပြုလုပ်ခဲ့ရတာဖြစ်တယ်လို့သူကဆိုပါတယ်ပောက်ခွဲမှုဖြစ်စဉ်အပြီးမှာတော့ စက်ကားရဲကားတွေနဲ့ဆေးရုံတင်ကားတွေရောက်ရှိလာကြအောင်မျက်မြင်တွေ့ရှိခဲ့ရတာဖြစ်ပြီးထိခိုက်သေးဆုံးမှုရှိမယ်လို့ခံမှန်းရကြအောင်အဲ့ဒီရက်ကွက်အနီးမှာနေထိုင်တဲ့သူဦးကပြောကြားခဲ့တာပါလက်ရှိမှာတော့ပောက်ကွဲမှုဖြစ်ခဲ့တဲ့ဂျောင်းပတ်ဝန်းကျင်အနီးမှာစက်တပ်ကလမ်းတွေကိုပိတ်ဆို့ထားတာဖြစ်ပြီးလမ်းပေါ်ထွက်ရင်တော့ပြည့်မယ်ဆိုပြီးတော့ပြည်သူတွေကိုတနက်ကတည်းကချင်းချောင်းနေရတယ်လို့ဆိုခဲ့တာပဲဖြစ်ပါရဲ့ရှင် သောဆုံးတရင်သဘုတ်အနေနဲ့တင်းနာရီတိုင်းနဲ့မှာစက်ကောင်စီကအနာသိန်းနှရဲတနစ်နီပါကာလအတွင်းဖန်ဆီးခန္ဓာရယသူ950နီပါရှိလာတာဖြစ်ပြီးစက်ကောင်စီတက်ဖွဲ့ဝင်ရဲ့ပြက္ခာမှုကြောင့်ပြည်သူ69ဦးတည်ဆုံထားတယ်လို့ဖန်ဆီးခန္ဓာရမှုအချက်လက်တွေကိုပြုစုထားတဲ့ပြည်ကလေးအဖွဲကပြောကြားခဲ့တဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်ပြည်ကလေးအဖွဲရဲ့ပြုစုထားတဲ့အချက်လက်တွေအရဖေဗရူလာ၁ရက်နေ့ကနေဇန်နဝါရီလ၁၉ရက်နေ့အထိတင်းနာရီတိုင်းမှာဖန်ဆီးခန္ဓာရယသူ945အထိရှိလာတယ်လို့ဆိုပါတယ် အဲ့ဒီထဲမှာတော့ဒိုဝဲခရိုင်တခုထဲမှာပဲဖန်းစီခန်နာရတူ650နီးပါဘိတ်ခရိုင်နဲ့မှာ220ကျောင်းကောတောင်းခရိုင်မှာတော့80နီးပါဖန်းစီခန်နာရရတာပဲဖြစ်ပါတယ်ဖန်းစီခန်ရမှုအခြေအနေအရအမျိုးသား683ဦးနဲ့အမျိုးသမီး162ဦးကိုပော်ဝင်နေတာပါစက်ကောင်စီလောက်ခန်တပ်ဖွဲ့ဝင်တွေရဲ့ပြစ်ခတ်မှုကြောင့်အပြစ်မဲ့ပြည်သူ69ဦးတည်ဆုံထားတာဖြစ်ပြီးတော့အဲ့ဒီထဲမှာအမျိုးသား62ဦးနဲ့အမျိုးသမီး10ဦးပော်ဝင်နေတာပဲဖြစ်ပါတယ်အခုကယူထားတဲ့အချက်အလက်တွေဟာ ကဆိုင်ရာအဖွဲအစည်းတွေနဲ့ဒသင်းထဏားတွေရဲ့အချက်လက်တွေကိုအကြီးအထအခြေခံထားတာဖြစ်တဲ့အတွက်ကြောင့်မြေပြမတိထက်အများကြီးပုံလိုက်နေလို့ပြည်ကလေးအဖွဲရဲ့တောင်းမြင့်ရှိသူတို့ကပြောကြားခဲ့တာဖြစ်ပါတယ်။ဒသင်းသားကြီးတိုင်းနယ်မှာတော့စက်ကောင်စီနဲ့ဒေသခံပြည်သူကွယ်တက်ဖွဲ့တွေရဲ့တိုက်ပွဲတွေကြောင့်ဒဝဲပလာဒသင်းသားကြီးရေဖြူနယ်တရက်ချောင်းမြုပ်နယ်တွေမှာဆက်ဆောင်ပြည်သူ၄ထောင်နီးပါးထိရှီလိုက်ရတာပဲဖြစ်ပါတယ်ရှင်။ ဇန်နဝါရီလ22ရက်နေ့ညနေ6:00နာရီခန့်နောက်ဆုံးရရှိထားတဲ့တွင်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်